2012မြန်မာနိုင်ငံတရားစီရင်တုံးစာမျက်နှာနံပါတ်23ဦးစောမင်းဦးပါ3နှင့်ပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်ပါနှင့်ဤစီရင်တုံးအော်ဒီယိုဘုတ်ကိုအထက်တန်းရှိနေဦးအောင်ခိုင်ဦးအထက်တန်းရှိနေတော်ပြည့်ပြည့်ဖြိုးနှင့်တရားလွှတ်တော်ရှိနေဦးထိန်လင်းဦးတို့မိသားစုမှစီစဉ်ဆောင်ရွက်ပြီးတော်မြတ်သူဝေမှဖတ်ကြားခြင်းဖြစ်ပါသည်ရာဇဝေးပြင်ဆင်မှုပြည်ထောင်စုတရားလွှတ်တော်ချုပ်တရားသူကြီးဦးမြင့်အောင်ရှေ့တွင်ဦးစောမင်းဦးပါ၃နှင့်ပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်ပါနှင့်လေယာမြေဥပဒေပုံမှ35အရာဆွဲချက်တင်နိုင်ရန်လေယာမြေလုံပိုင်ခွင့်ရရှိသူဖြစ်ရန်လိုခြင်းဆုံးဖြတ်ချက်အချင်းဖြစ်ချောင်းမြေနူးနှင်းဆက်လင်း၍ခြေရွာနှစ်ရွာအကြားအငင်းပွားလျက်ရှိသည့်ဖြင့်မည်သူကိုမျှလုတ်ကင်ခွင်ချထားပေးခြင်းမရှိသေးမီလျှောက်ထားသူတို့ကဝင်ရောက်လုတ်ကင်သည်ဟုအဆိုရှိရာလျှောက်ထားသူတို့သည်အချင်းဖြစ်အငင်းပွားချောင်းမြေနုကိုလုတ်ကင်ခွင်ရသူများမဟုတ်ကြောင်းထင်ရှားသည်။ထို့ဖြစ်ရာလျှောက်ထားသူတို့သည်ရင်းဥပဒေပုံမှ12ပါးစီကံချက်ကိုလိုက်နာရန်တာဝန်ရှိသူများဖြစ်သည်ဟုကယူနိုင်မည်မဟုတ်သည့်အလျောက်ရင်းဥပဒေပုံမှ12ပါးပြဋ္ဌာန်းချက်ကိုလိုက်နာရန်ရက်ွက်သူများအဖြစ်ရင်းဥပဒေပုံမှ19အရာ၎င်းတို့အပေါ်အရေးယူနိုင်မည်လည်းမဟုတ်ပေ။ထပ်မံဆုံးဖြတ်ချက်ထို့ပြင်လေယာမြေဥပဒေပုံမှ19အရာအရေးယူရာတွင်လေယာမြေလုံပိုင်ခွင့်ဖြစ်လျင်ဤဥပဒေ59အညီစုံစမ်းစစ်ဆေးမှုပြုလုပ်ရမည်ဖြစ်ပြီးမြေနုကျွန်းမြေလုံပိုင်ခွင့်အငင်းပွားခြင်းနှင့်ဆက်လင်း၍လေယာမြေဤဥပဒေ108ကကြီးအရာမျိုးနယ်အတွင်ရက်ကွက်သို့မဟုတ်ကြေးရွာအုပ်စုအချင်းချင်းအငင်းပွားခြင်းဖြစ်ပါကမျိုးနယ်လေယာမြေစီမံခန့်ခွဲမှုအဖွဲ့သည်ရက်ကွက်သို့မဟုတ်ကြေးရွာအုပ်စုလေယာမြေစီမံခန့်ခွဲမှုအဖွဲ့များနှင့်ကွင်းစင်းစစ်ဆေး၍ညှိနှိုင်းဖြေရှင်းပြီးခရိုင်လေယာမြေစီမံခန့်ခွဲမှုအဖွဲ့မှတဆင့်ဒိုင်းဒေသကြီးသို့မဟုတ်ပြည်နယ်လေယာမြေစီမံခန့်ခွဲမှုအဖွဲ့သို့တင်ပြအဆုံးအဖြတ်ခံယူရမည်ဖြစ်သည်လေယာမြေဥပဒေပုံမှ20တွင်ရင်းဥပဒေပုံမှ19အရာချမှတ်သည့်အမိန့်ကိုလိုက်နာခြင်းမရှိလျင်လိုက်နာခြင်းမရှိသည့်လေယာမြေလုံပိုင်ခွင့်ရရှိသူကိုရင်းအမိန့်ပါတတ်မှတ်ရကျော်လွန်ပါကဝင်ကြီးဌာနကဤကိစ္စအတွက်ခန့်အပ်သည့်လေယာမြေစီမံခန့်ခွဲရေးအဖွဲ့ကတရားရုံးသို့ဦးတိုက်လျှောက်ထားတရားစွဲဆိုနိုင်ကြောင်းပြဋ္ဌာန်းထားသည့်ဖြစ်ရာပုံမှ19အရာချမှတ်သောအမိန့်ကိုလိုက်နာရန်ပြက်ကွက်သောလေယာမြေလုံပိုင်ခွင့်ရသူကိုပုံမှ35အရာအရေးယူနိုင်မည်ဖြစ်ပြီးအငင်းပွားချောင်းမြေနုကိုလုံပိုင်ခွင့်မရရှိသေးသောလျှောက်ထားသူတို့အားလေယာမြေဥပဒေပုံမှ35အရာအရေးယူနိုင်မည်မဟုတ်ပေလျှောက်ထားသူများအတွက်ဒေါ်ဟန်စုရင်တရားလွှတ်တော်ရှိနေလျှောက်ထားခံရသူများအတွက်1ဦးအေးမင်းဒုတိယညွှန်ကြားရေးမှူးပြည်ထောင်စုရှင်းနေချုပ်ယုံ2ကိုရိုင်းမလာရှင်နန်းချောင်းမြို့နယ်တရားရုံး2016ခုနှစ်ရာဇဝေးကြီးမှုအမှတ်36တွင်လျှောက်ထားသူများဖြစ်သောဦးစောမင်းဦးပါ3က၎င်းတို့အပေါ်လေယာမြေဥပဒေပုံမှ35အရာစွဲချက်တင်သည့်အမိန့်ကိုမကျေနပ်သဖြင့်မကွေးခရိုင်တရားရုံးနှင့်မကွေးတိုင်းဒေသကြီးတရားလွှတ်တော်သို့ပြင်ဆင်မှုအစဉ်အဆက်တင်သွင်းရာတွင်အောင်မြင်မှုမရသောကြောင့်ဤရာဇဝေးပြင်ဆင်မှုကိုတင်သွင်းသည်အမှုမှရင်းနှံချောင်းမြို့နယ်အုတ်ရှိကုန်းကြေးရွာအုပ်စုကွင်းအမှတ်30နက်ကန်ဦးအရှိကွင်းနှင့်ကွင်းအမှတ်30မြင်းဆောင်2921နက်ကန်ဦးအနောက်ကွင်းများရှိအငင်းပွားလျက်ရှိသောချောင်းမြေနုလုံပိုင်ကွင်းနှင့်ဆက်လျင်း၍မြို့နယ်လေယာမြေစီမံခန့်ခွဲမှုအဖွဲ့ကဥပဒေနှင့်အညီလုတ်ကင်ခွင့်ခွဲဝေချထားပေးမည်ဖြစ်သောကြောင့်မိသူမျှဝင်ရောက်စိုက်ပျိုးခြင်းမပြုရန်တားမြစ်ထားပါလျက်တစ်ဖြူပင်ရွာနေဦးစောမင်းဦးဦးခင်မောင်ထွေးနှင့်ဦးကျော်မင်းလွင်တို့မှကျူးကျော်စိုက်ပျိုးကြောင်းအုတ်ရှိကုန်းကြေးရွာအုပ်စုလေယာမြေစီမံခန့်ခွဲမှုအဖွဲ့ဤတင်ပြချက်အရမြို့နယ်လေယာမြေစီမံခန့်ခွဲမှုအဖွဲ့ကဦးစောမင်းဦးပါ3ဦးအားလေယာမြေဥပဒေပုံမှ19အရငွေတန်1000ကို2016ခုနှစ်တလ19ရက်နေ့နောက်ဆုံးထားပေးဆောင်ရန်ချမှတ်သည့်အမိန့်ကိုလျှောက်ထားသူတို့ကမလိုက်နာသဖြင့်မြို့နယ်လေယာမြေစီမံခန့်ခွဲမှု
အတွင်ရေမှုဥမျိုးခိုင်ကလေယာဉ်ရေဥပဒေပုံမှ35အရာတိုင်လျှောက်ဆွဲဆိုသောအမှုဖြစ်သည်လျှောက်ထားသူတို့ဤရှိနေကလျှောက်ထားသူတို့သည်အငင်းပွားသည့်ချောင်းမြေနုတွင်ဝင်ရောက်ထွန်ရက်လုပ်ကိုင်ခြင်းမရှိ၍လေယာဉ်ရေဥပဒေပုံမှ19အရာငွေဒဏ်မပေးဆောင်ခြင်းဖြစ်ကြောင်းမြို့နယ်လေယာဉ်ရေစီမံခန့်ခွဲမှုအဖွဲ့သည်လေယာဉ်ရေဥပဒေနှင့်အညီအခြေခံကြကြစီစစ်၍ခွင်းစင်းဆောင်ရွက်ခဲ့ခြင်းမရှိဘဲနက္ခံဦးကျေးရွာတောင်သူများ၏တိုင်ကြားချက်အရငွေဒဏ်တက်ရိုက်ခဲ့ခြင်းဖြစ်ကြောင်းလေယာဉ်ရေဥပဒေပုံမှ12ပါအချက်တရရက်ကိုဖောက်ဖျက်ခြင်းရှိမှရှိစီစစ်ဖော်ထုတ်၍ကျူးလွန်ကြောင်းထင်ရှားမှသာရင်ဥပဒေပုံမှ19အရငွေဒဏ်ချမှတ်ရမည်ဖြစ်ပြီးတတ်မှတ်ရက်တွင်ပေးဆောင်ရန်ပြက်ကွက်မှသာရင်ဥပဒေပုံမှ35အရဆွဲဆိုရမည်ဖြစ်ကြောင်းမြို့နယ်လေယာဉ်စီမံခန့်ခွဲမှုအဖွဲ့၏ဤစနစ်မမှန်သောဆောင်ရွက်မှုကိုမျက်ကွယ်ပြု၍လျှောက်ထားသူများအပေါ်စွဲချက်တင်သည့်မှာမှားယွင်းကြောင်းလျှောက်ထားသူများအပေါ်စွဲချက်တင်သည့်အမိန့်နှင့်ယင်းအမိန့်ကိုအတည်ပြုသည့်တရားရုံးအစဉ်စဉ်အမိန့်ကိုပယ်ဖျက်ပေးတင်ကြောင်းလျှောက်ထားတင်ပြသည်ဤရန်စုရှိနေကြုံယုံဒုတိယညွှန်ကြားရေးမှူးကလျှောက်ထားသူများသည်မြို့နယ်လေယာဉ်စီမံခန့်ခွဲမှုအဖွဲ့ကချမှတ်သည့်ဒဏ်ကြေးကိုတတ်မှတ်ရက်အတွင်းပေးဆောင်ခြင်းမရှိ၍လေယာဉ်ရေဥပဒေပုံမှ19အရချမှတ်သည့်အမိန့်ကိုလိုက်နာရန်ပြက်ကွက်သည်ဟုပေါ်ပေါက်ကြောင်းမြို့နယ်လေယာဉ်စီမံခန့်ခွဲမှုအဖွဲ့ကလေယာဉ်ဥပဒေပုံမှ19အရချမှတ်သည့်အမိန့်ကိုလိုက်နာဆောင်ရွက်ခြင်းရှိမရှိကိုသာစီစစ်သုံးသပ်ရန်ဖြစ်ပါကြောင်းမြို့နယ်လေယာဉ်စီမံခန့်ခွဲမှုအဖွဲ့ကချမှတ်သည့်အမိန့်အပေါ်ကျေနပ်မှုမရှိပါကတတ်မှတ်သည့်ရက်အတွင်းခရိုင်လေယာဉ်စီမံခန့်ခွဲမှုအဖွဲ့သို့တတ်မှတ်ချက်နှင့်အညီအယူခံနိုင်ကြောင်းထို့သို့အယူခံခြင်းမရှိသည့်အပြင်လျှောက်ထားသူများသည်မြို့နယ်လေယာဉ်စီမံခန့်ခွဲမှုအဖွဲ့၏လေယာဉ်ဥပဒေပုံမှ19အရာချမှတ်သည့်အမိန့်ကိုလိုက်နာရန်ပြက်ကွက်သဖြင့်လေယာဉ်ဥပဒေပုံမှ35အရာစွဲချက်တင်သည်မှာမှန်ကန်ကြောင်းပြင်ဆင်မှုကိုပလတ်တင်ကြောင်းလျှောက်လဲတင်ပြသည်လေယာဉ်ဥပဒေပုံမှသုံးခါကြီးတွင်လေယာဉ်မြေလုံပိုင်ခွင့်ဆိုသည်မှာနိုင်ငံတော်သည်မြေယာအလုံးဤပြည်ရင်းပိုင်ရှင်ဖြစ်၍လေယာဉ်မြေကိုစိုက်ပျိုးထုတ်လုပ်မှုတိုးတက်မြင့်မားစေရန်အလို့ငါဤဥပဒေဤဥပဒေအရထုတ်ပြန်သည့်ဤဥပဒေစီမံစည်းကမ်းများနှင့်အညီလက်ဝဲထားရှိ၍စိုက်ပျိုးလုပ်ကိုင်းအသုံးချခွင့်ပြုခြင်းကိုဆိုကြောင်းအဓိပ္ပာယ်ဖွင့်ဆိုထားသည်အမှုတွင်ရေနံကြောင်းမျိုးနှင့်အုပ်ရှိကုန်းကြီးရွာအုပ်စုအတွင်းရှိနက္ကံဦးအရှိကွင်းနှင့်အနောက်ကွင်းရှိချောင်းမြေနုလောက်ကိုင်းကွင်းချထားခြင်းနှင့်ပတ်သက်ပြီးနက္ကံဦးနှင့်အုပ်ရှိကုန်းကြီးရွာများကြားလောက်ပိုင်ကွင်းအငင်းပွားနေသဖြင့်မြို့နယ်လေယာဉ်စီမံခန့်ခွဲမှုအဖွဲ့ကထိုကွင်းကိုခြံလှပ်၍ကြံချောင်းမြေနုများခွဲဝေချထားရန်ဆုံးဖြတ်ကြောင်းကို2016ခုနှစ်တလ10ရက်နေ့ကအုပ်ရှိကုန်းကြီးရွာလေယာဉ်စီမံခန့်ခွဲမှုအဖွဲ့သို့အကြောင်းကြားခဲ့သည်ဟုမြို့နယ်လေယာဉ်စီမံခန့်ခွဲမှုအတွင်းရေးမှူးဦးမျိုးခိုင်လိုပြားတိဤထွက်ဆိုချက်အရာတွေ့ရသည်ရေနူကျွန်းလုတ်ပိုင်ခွင်းကိုလေယာဉ်ဤဥပဒေ103အရာနှစ်စဉ်ချထားရမည်ဖြစ်ရာကြေးရွာအုပ်စုလေယာဉ်စီမံခန့်ခွဲမှုအဖွဲ့ဤတင်ပြချက်မြို့နယ်လေယာဉ်စီမံခန့်ခွဲမှုအဖွဲ့ဤအချင်းဖြစ်ချောင်းမြေနုတွင်ခွင့်ပြုချက်မရှိဘဲစိုက်ပျိုးလုပ်ကိုင်ခြင်းမပြုရန်တားမြစ်စာတက်တေကံကာကြီးတို့အရာအငင်းပွားချောင်းမြေနုအားစိုက်ပျိုးလုပ်ကိုင်ရန်မြို့နယ်လေယာဉ်စီမံခန့်ခွဲမှုအဖွဲ့ကမိသူကိုမျှလုပ်ပိုင်ခွင့်ချထားပေးခြင်းမရှိသေးသည်မှာပေါ်လွင်သည်လေယာဉ်ဥပဒေပုံမှ၁၂တွင်လေယာဉ်လုပ်ပိုင်ခွင့်ရရှိသူလိုက်နာရန်စီကံချက်များကိုတတ်မှတ်ပြဋ္ဌာန်းထားပြီးအဆိုပါပြဋ္ဌာန်းချက်ကိုလိုက်နာရန်ပြက်ကွက်လျင်ဝင်ကြီးဌာနကဤကိစ္စအလို့ငါခန့်အပ်သည့်လေယာဉ်စီမံခန့်ခွဲမှုအဖွဲ့ကရင်းဥပဒေနှင့်လေယာဉ်ဤဥပဒေ59နှင့်အညီစုံစမ်းစစ်ဆေးပြီးနောက်ရင်းဥပဒေပုံမှ19ပါပုံမှကွဲတရရဲ့အရာဖြစ်စေတရထက်ပို၍ဖြစ်စေအမိန့်ချမှတ်နိုင်မည်ဖြစ်သည်အချင်းဖြစ်ချောင်းမြေနုနှင့်ဆက်လင်း၍ခြေရွာနှစ်ရွာအကြားအငင်းပွားလျက်ရှိသဖြင့်ဤသူကိုမျှလုတ်ကင်ခွင့်ချထားပေးခြင်းမရှိသေးမီလျှောက်ထားသူတို့ကဝင်ရောက်လုတ်ကိုင်းသည်ဟုအဆိုရှိရာလျှောက်ထားသူတို့သည်အချင်းဖြစ်အငင်းပွားချောင်းမြေနုကိုလုတ်ကိုင်းခွင့်ရသူများမဟုတ်ကြောင်းထင်ရှားသည်
ตัวพี่ยาชาวท้าดูโรดียังอุบเรปมาเสนเนปะสิ่งแก่เจ้ากูไล่นายเองดาวเวนชีดูมีอาพีดีหูการอยู่นายมีมาหดีอะไรเอาเยี่ยงอุบเรปมาเสนเนปะพี่แก่เจ้ากูไล่นายเองเจ้ากูดูมีอาพีเยี่ยงอุบเรปมาสกูเอียดังนั้นอ่ะปอเยี่ยอยู่นายมีเลยมาหดีทบีเลยามีอุบเรปมาสกูเอียเอเยี่ยอยู่ยาจวนเลยามีลูกบ้านกูพี่เลยเอง นิอุบเรงอาจจะคนเนี่ยนี่สงสัยเสียมือพิลอยามีพี่จีเยนูจอมเยลูกบ้านกูอันนี้บ้านเจเนสซี่ยูเลยามีนิอุบเรเดียเชกาจีเอียยูเนอจวนยักกูอัตโตมาโฮจีว่าอุสุเอเชนเจอันนี้บ้านเจพี่บ้ากายูเนเลยามีสิมันคังกูมูอพเวดียักกูอัตโตมาโฮจีว่าอุสุเลยามีสิมันคังกูมูอพเวมีอันเนกุนเซนเซซี่ยูนี่นายพี่เชนจี ใครเลยามีสิมันคังเวมูอพเวมาเดเซนตาจีตาจีโดมาโฮปีเนเลยามีสิมันคังเวมูอพเวดูเต็มยาสมเพียแข่งอยู่ยามีพี่ดีนิวเนเลยามีสิมันคังเวมูอพเวกะนักแก่อุยามาอุอังคายอปาอเวตังดูเซอุยดังจ้าเจเนสเลียนเวจีว่าอุสุเลยามีสิมันคังเวมูอพเวอีเต็มยาเจอโบอสีอเวอเมเซนโตมีสาวนทางสะชาวเพียง ส่วนหน่วยปีสมเพียเจ้าอภัยคงเพียงชาวท้าดูรูอโบเลยามีอุบเรปมาสกุเอียอเมย์ชามะจังอาจารย์จ้าจ้าแต่ดีกันกางเงียบเพียงอาจารย์จ้าเกจิมเพียยาเย็นดูชามะโตอเมย์มาเลยามีอุบเรนิอุบเรมีอันเนียนี้ชามะโตอเมย์มาหัวจังปอบเอาดีนี่ดีเลยามีลูกบ้านกุญยาชิดูมาสู้ปมมาสกุเอียชามะโตอเมย์กูพิเศษ อีอุบเรียเลยามีลูกบ้านกุญยาเนียนบ้ามูจวนชามะโตอเมย์ตัวมาหกสมเพียเจ้ากูพิเศษไล่นายเอ็มเพียกว่าเลยเลยามีอุบเรปงมาต้องจ้างอาเอียเปียมูเทียนชาสี่เอ็นเจนแข่งยามีพิเศษเลยามีอุบเรปงมาเนเซจวนยิ่งอุบเรปงมาสกุเอียชามะดีอเมย์กูไล่นายเจมัชีเลยเลยนายเจมัชีดีเลยามีลูกบ้านกุญยาชีดูกู ยังไม่บ้าแต่แม่ยังจะลงบ้ากันวันจีทานากันอีกสักอาทิตย์แค่เดียวเลยามีสิมันคังเวียอพยพมาเดียวยังตัวอุดได้เช่าท่าเดียวสวยสุนัยเจ้าพี่ท่านท่าดีพี่ยาปมมาสกุเอียชามะโตอเมงูไล่นายเอ็มพี่กวาดโตเลยามีลูกบ้านกุญยาดูกูปมมาต้องจะงาเอียเอเยอยู่ในมีพี่ปีอันนี้บ้าเช่าเมนูกูลูกบ้านกุญยาไม่ยาชีเดียว ชาวท้าตุรุอาเลยามีอุบเรปงมาต้องจะงาเอียเอเยอยู่ในมีมโหเปียเชนเนจวนเลยามีอุบเรปงมาสกุเอียสมเพียโตอเมย์ใจนท้าวสชาวคุเนจัลลาสกุยันเนนาวสงทายุยชาวท้าตุรุกะแดนเจงเวจะต้องเจสีเปสังเจมชีโตจังเอเยอยู่ยันสวยสูมูจวนมูลายงกะชาวท้าตุรุอโป เลยามีอุบเรปงมาต้องจะงาเอียสวยเจ้าเตียนเพียเชนเสดีอเมย์อโปอาจจะเดียยงอเซนเซงกะอดีบิวเจนดีมาแกนตีหูโซนายมีมโหเปอุบเรปยาแทนเจ้ากูเซงงสวะต้องแต่เชมาปิวเบชาวท้าตุรุอโปสวยเจ้าเตียนเจม้าอุบเรียยาละกาวอาจารย์เชียยาละกาวมาอยู่ในยุยยเซมุยงกะวิญญาสวะเพียยาเบมีโทจาว อีเป็นเสมูโกคุณอยู่ดีชาวท้าตุรุอโปเลยามีอุบเรปมาต้องจะงาอียาสวยเจ้าเตียนโตยินดีจังมิวเนียเดียยงอีอเมย์เนยินอเมย์อาจีบิวดีมาเวคยังเดียยงเนยเวได้ได้ตาจีเดียลุดโดรุอีอเมย์มีอากูเปียเพียบีชาวท้าตุรุอาสวยเจ้ามาเจมียันลุดตาเย็นยินเสียงอเมย์ชามาดี